ကျွန်တော်ဖျားတဲ့ကန်တောင်းဆိုတဲ့ယုံကြည်ခြင်းဟာလေယုံကြည်နေတဲ့အရာတစ်ခုတည်းနဲ့အပြောတတ်တစ်ခုတည်းနဲ့အတိတရားတစ်ခုထဲနဲ့ယုံကြည်နေတဲ့အရာကိုဖျားတဲ့ကန်မတောင်းဆိုဖျားတဲ့ကန်တောင်းဆိုတဲ့ယုံကြည်ခြင်းဆိုစိတ်နှလုံးကိုယ်ခန္ဓာစိတ်နှလုံးအားလုံးအကျွမ်းမဲ့အစွမ်းစရှိတယ်မြတ်ဒီနေရာမှာနော်အကျွမ်းမဲ့ဆိုတဲ့စကားလုံးရင်အစွမ်းစရှိတယ်မြတ်ခန္ဓာကိုယ်မဟုတ်ခန္ဓာစိတ်ဝိညာဉ်အားလုံးကိုယေရှုဖျားရဲ့ကျေးဇူးတော်တရားထဲမှာနှိမ့်မြုပ်ထားရမယ်လို့ကျွန်တော်ပြောချင်တယ်ဖြစ်ကျွန်တော်ဆိုလို့ကြတယ်အဲ့ဖြစ်ယုံကြည်တယ်ဆိုတော့ကလည်းအုံနောက်ရှိတဲ့လူဘာသာရေးကိုင်းရှဲတဲ့လူဘာသာရေးမှာပျော်မွေ့တဲ့လူကလည်းယုံကြည်တာပဲမယုံကြည်သူတို့ဘာပြီးမှဘာသာရေးမှာလှုပ်ဆောင်စရာအကြောင်းရှိတယ်အမှုတော်ဆောင်စရာအကြောင်းရှိတယ်ဘုရားကြောင့်သွားစရာအကြောင်းရှိတယ်လူအလူငွေပေးစရာအကြောင်းမရှိဘူးကျွန်တော်ယုံကြည်မှုရှိတဲ့ကြောင့်လူတိုင်းကဖျားကြောင်းသွားကြတယ်အလူငွေပေးကြတယ်ဆုတောင်းကြတယ်ဝတ်ပြုကြတယ်ကိုယ်ဝယ်ကြတယ်ချီးမွမ်းကြတယ်ဒါယုံကြည်မှုဒါပေမဲ့ဘုရားခင်တောင်းဆိုတာအဲ့အစင်းနေပေါ့ဘုရားခင်တောင်းဆိုတာကလေငါသားတဲ့နှလုံးပေးပါတဲ့နှလုံးပေးပါတောင်းတာရှိတယ်နောက်ပြီးခန္ဓာစိတ်ဝိညာဉ်အားလုံးအစွမ်းစရှိနေချီရမယ်ဆိုတာရှိတယ်ကျွန်တော်အဲ့ဖက်နေရှင်းမှာရေးထားတဲ့ဥစ္စာကကျေးဇူးတော်ညောကဲ့ခြင်းရောက်လာအဲ့ဒါကျေးဇူးတော်ကအညွှန်းထားတာယုံကြည်ခြင်းဆိုတဲ့အရာတစ်ခုပါလာတယ်ဒါပေမဲ့ကျေးဇူးတော်ကအညွှန်းထားတဲ့အရာပဲနောက်ပြီးရောမအခန်းကြီး30မှာကျတော့ဖျားရခင်ကသူ့ကိုတေချင်းကလည်းထားပြောက်စေတော်မူပြီးဆိုတဲ့အရာစိတ်နှလုံးကနေယုံကြည်ရတယ်နှုတ်အဖြစ်ဝန်ခံရဖြောင့်မချင်းရတဲ့ကဲ့ခြင်းကြောင့်ပြောထားတယ်နောက်ပြီးမှဒီဟေဗီစတစ်မှာလည်းဖတ်ကြည့်ပါနောက်ပြီးရှင်ယာကုပ်ဩဝါဒစာမှာဖတ်ကြည့်ပါဒီရတဲ့အားလုံးဟာဖျားရခင်ကလူတွေထဲမှာသူ့ကိုယုံကြည်စီခြင်းတဲ့အရာကဘာလဲဆိုတာကယုံကြည်တက်တဲ့တခုမဟုတ်ဘူးပြောချင်တာယေရှုခရစ်တော်ဟာအပြုံးကညာမာရိဝန်းထဲကဝင်းဖွာလာတယ်ဆိုတာကျွန်တော်ယုံကြည်တယ်ဒါမှန်တယ်ဒါပေမဲ့အဲ့ဒါကိုယုံကြည်တယ်ကျွန်တော်ထောင်ရအသက်မရဘူးပဲမာတော့မှန်တယ်ထောင်ရအသက်မရဘူးကျွန်တော်ယေရှုဘုရားဟာတဆူတီတော်ဘုရားသခင်ဖြစ်တယ်ဆိုတာကိုယုံကြည်တယ်မှန်တယ်ဒါပေမဲ့အဲ့ဒါကိုယုံကြည်နေလို့သူထောင်ရအသက်မရဘူးယေရှုဘုရားရဲ့အကြီးမားဆုံးပြုလုပ်ပေးခြင်းအရာကပါတယ်ဘုရားသခင်တောင်းဆိုတဲ့အကြီးမားဆုံးသူ့ကိုယုံကြည်စေခြင်းတဲ့အရာကဘာလဲဆိုတာကကားတိုင်းမှာအတေခန္ဓာကအရေးကြီးဆုံးပဲကျန်တဲ့ကာဏမေလာဆောင်ပွဲမှာနမိတ်လက်ခလောက်တာတို့လူတီကိုထမ်းမြောက်စေတာတို့နူနာတွေကိုတန့်ရှင်းစေတာတို့ဒုက္ခိတချေမတန်ဆွမ်းတဲ့မျက်စိကန်းတဲ့အားလုံးမြင်စေနမိတ်လက္ခဏာအားလုံးကိုယုံကြည်စေချင်တာကဘုရားသခင်ရဲ့ဦးစားပဲမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုမယုံစေချင်တာမဟုတ်ပါဘူးဒါပေမဲ့အတိကဘုရားသခင်ကလူတွေကဘာမှရှိသမျှလူတွေသူ့ကိုယုံကြည်စေချင်တဲ့ပထမဦးဆုံးဘုရားသခင်ရဲ့အရေးကြီးဆုံးအရာကပါတယ်ဘုရားသခင်ရဲ့သားတော်ငါရဲ့သားတော်မင်းတို့အတွက်အသေးခံခဲ့အသွေးသွင်းခဲ့တယ်တန်ချက်ခံခဲ့တယ်ထားမြောက်စေတဲ့ဥစ္စာထားမြောက်စေတယ်ဆိုတဲ့ဥစ္စာစိတ်အုံနောက်တဲ့ယုံကြည်နေုံနဲ့မလုံးတော့နှလုံးသားတဲ့အထိယုံကြည်မှဒီယုံကြည်ခြင်းကိုဖျားတဲ့ကံနဲ့တက်တယ်အဲ့လိုယုံကြည်မှပဲကျွန်တော်ခန္ဓာကိုယ်စိတ်ဝိညာဉ်အားလုံးကဖျားတဲ့ကံရှိမှပူဇော်တော့မွေးနှံ့တာဖြစ်စေတယ်အုံနောက်နဲ့ပူဇော်တဲ့အတိတရားနဲ့ပူဇော်တဲ့စိတ်နဲ့ပူဇော်တဲ့အရာဖျားတဲ့ခင်ကယာလုံးပြလက်ခံခြင်းမရှိဘူးဒါကြောင့်တမန်ကျမ်းစာဖတ်ကြည့်အကျင့်နဲ့ကင်းသောယုံကြည်ခြင်းအသေးဖြစ်တယ်တဲ့ရှင်ယာကုပ်ပြောတာပဲအကျင့်နဲ့ကင်းသောယုံကြည်ခြင်းအသေးဖြစ်တယ်ကျွန်တော်မသားကောင်းအလောင်းကောင်းမင်းသမီးကိုမိတ်ဆွေကိုလက်ထပ်ပါတော့လားပဲမိတ်ဆွေယူမလားမယူဘူးပဲအင်မတန်မှချုံပေါ်လာပဲကဘာအလမေတရဖူဆောင်းတဲ့တရဖူငါအချင်းချင်းဆောင်းတဲ့ကဘာအလမေအသက်မရှိတဲ့ခန္ဓာကိုမိတ်ဆွေလားပဲယူလားမယူအဲ့ဒီအတိုင်းပဲအကျင့်မရှိတော့ယုံကြည်ခြင်းဆိုတာကယာနှုံးမပြည့်တဲ့ယုံကြည်ခြင်းအစစ်မမြဲတဲ့ယုံကြည်ခြင်းပြောချင်တာကတင်းပြည့်ကြက်ပြည့်မပြည့်တဲ့ယုံကြည်ခြင်းဖျားတဲ့ခင်ရှင်မှာတုံးလို့မရတဲ့ယုံကြည်ခြင်းမယုံကြည်သူတွေထဲမှာတော့ရှိတဲ့ယုံကြည်ခြင်းနတ်ဆိုးတွေထဲမှာရှိတဲ့ယုံကြည်ခြင်းကိုတင်းပြည့်ကြက်ပြည့်မဟုတ်တဲ့ယုံကြည်ခြင်းဖျားတဲ့ခင်ကျင့်တဲ့ခြင်းမရှိတဲ့ယုံကြည်ခြင်းအဲ့လိုမျိုးယုံကြည်ခြင်းနဲ့တော့တသက်လုံးဖျားရှိခိုးနေတဲ့လက်ကတသက်လုံးအလူငွေပေးနေတဲ့လက်ကတသက်လုံးအမိုးတော်ဆောင်နေတဲ့လက်ကဖျားတဲ့ခင်လိုချင်တဲ့တင်းပြည့်ကြက်ပြည့်ယုံကြည်ခြင်းဆိုတာခန္ဓာကိုယ်စိတ်ဝိညာဉ်အကျင့်နဲ့ပြည့်စုံတဲ့ယုံကြည်ခြင်းအကျင့်ဆိုတာတရားထိုင်နေဖို့ပြောတာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်အချိန်သိမရှိတော့ဘူးဒီလောက်နဲ့ကျွန်တော်အဆုံးသတ်ခြင်းကြောင့်ကြားနာတော်တို့အားလုံးကိုဖျားတဲ့ခင်ကကျွန်တော်ပြောတဲ့အရာကိုနားထောင်တဲ့အခါမှာတန်ရှင်တော်ဝိညာဉ်ဖျားအနက်အတိတ်ပဲဖွင့်ပြပါစေ။အမေရိကန်ခရစ်ယာန်တွေအင်တာမရိုးရှင်းနေတဲ့အရာအင်တာမနိုးကျင်နေတဲ့အရာယုံကြည်ပါတယ်ဆိုတဲ့စကားလုံးကအင်တာမရိုးရှင်းနေတယ်ညီငွေ့စရာကောင်းလုံးတယ်ဘုံလုံးမတင်ရှာအောင်စိတ်လို့ရှာကြမကောင်းဆိုတော့ကျွန်တော်ပြောချင်ရယုံကြည်ခြင်းဆိုတာဘုရားခင်တောင်းဆိုယုံကြည်ခြင်းကလည်းဘုံနဲ့ပြည့်စုံတယ်အံ့ဩဖွယ်တကူနဲ့ပြည့်စုံတယ်ခန္ဓာစိတ်ဝိညာဉ်အားလုံးနဲ့ပြည့်စုံတယ်အကျင့်နဲ့ပြည့်စုံတယ်တိလားနဲ့ပြည့်စုံယုံကြည်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်ယုံကြည်ကရောက်စီတိုင်းကိုကျွန်တော်ဒီထက်ပိုပြီးဝင်ငါဖို့ဆက်အစီအစဉ်ရှိတယ်ဆိုတော့ပြောချင်တယ်အားလုံးဖျက်တဲ့ရင်ကောင်းချင်ပါစေ